ယူကရိန်းနိုင်ငံလူအန်ဒေတာမှာနိုဝင်ဘာလ24ရက်နေ့ကရုရှားသဘုံတွေကအစိုးရအခြေစပ်စခန်းတွေကိုတိုက်ခိုက်ခဲ့လို့ယူကရိန်းလုံခြုံရေးတပ်ဖွဲ့ဝင်9ဦးကြာဆုံးခဲ့ကြောင်းယူကရိန်းတပ်မတော်ကပြောခဲ့ပါတယ်ယူကရိန်းနိုင်ငံအရှေ့ပိုင်းမှာတိုက်ခိုက်မှုတွေရပ်ဆဲဖို့တောင်းကျမ်းသူတွေနဲ့အစိုးရတို့ရဲ့ငြိမ်းချမ်းသဘောတူညီချက်ဟာ3နှစ်နီးပါးအကြာမှာအခုလိုပြက်ပြဲခဲ့တာဖြစ်ပြီးတိုက်ပွဲငယ်တွေဖြစ်ပွားနေရကငြိမ်းချမ်းသဘောတူညီချက်ကိုစတင်ဖောက်ပြက်တိုက်ခိုက်တာဖြစ်တယ်လို့တစ်ဖက်နဲ့တစ်ဖက်အပြန်အလှန်ဆွဆွဲလျက်ရှိကြပါတယ်ယူကရိန်းနိုင်ငံအရှေ့ပိုင်းကလူအန်ဒေတာအနောက်ဘက်မိုင်20ခန့်အကွာကရွာငယ်လေးတူရွာမှာ၈နှစ်ကြာတိုက်ခိုက်ခဲ့ကြတဲ့စစ်ပွဲအတွင်းအခုလိုစစ်တပ်ဘက်ကကြာဆုံးမှုတွေရှိခဲ့တာဖြစ်တယ်လို့ယူကရိန်းစစ်တပ်ကပြောဆိုခဲ့ပါတယ်။လူအန်ဒေတာအခြေအနေမှာခွဲထွက်ရေးသမားတွေကဒေတာကိုချုပ်ကင်ထားလိုတဲ့အတွက်အခုလိုတင်းမာမှုတွေနဲ့အတူအစိုးရတပ်နဲ့တိုက်ပွဲတွေပုံမှန်တိုးမြင့်ဖြစ်ပွားလာတာပဲဖြစ်ပါတယ်။ယူကရိန်းနိုင်ငံအရှေ့ပိုင်းကခွဲထွက်ရေးသမားတွေဟာရုရှားလိုလားသူတောင်းကျမ်းသူတွေဖြစ်ကြပြီးကာလရှည်ကြာကလေးကယူကရိန်းအစိုးရတပ်တွေနဲ့တိုက်ခိုက်နေခဲ့ပြီး2014ခုနှစ်အတွင်းမှာတပ်ဖက်နဲ့တပ်ဖက်အပြစ်ခတ်ရပ်ဆဲဖို့ငြိမ်းချမ်းသဘောတူစာချုပ်ကိုလက်မှတ်ရေးထိုးခဲ့ကြတာဖြစ်ပါတယ်ယူကရိန်းနိုင်ငံအရှေ့ပိုင်းကိုခွဲထွက်ပြီးနိုင်ငံသစ်တည်ထောင်မှုအစီအစဉ်များစွာရေးဆွဲပြီးဖြစ်ကြောင်းတောင်းကျမ်းသူခေါင်းဆောင်ကပြီးခဲ့တဲ့ဇူလိုင်လအတွင်းကကြေညာခဲ့ပြီးနောက်မှာအစိုးရတပ်တွေနဲ့တိုက်ပွဲငယ်တွေဖြစ်ပွားခဲ့တာလည်းဖြစ်ပါတယ်